မင်္ဂလာပါဆယ်လီပီဒီယာပရိသတ်ကြီးတို့ရေ1900အချီလို့ပြောလိုက်တာနဲ့ယောက်ျားနဲ့မိန်းမကြားကပေါက်ဖွာလာတဲ့အရာလို့ပဲပြင်းပြင်းတက်ကြပါတယ်တကယ်တော့အချစ်ဆိုတာလိင်အမျိုးအစားပေါ်မှာမူတည်တာမဟုတ်ဘဲနဲ့လူတဦးနဲ့တဦးကြားမှာဖြစ်ပေါ်လာတဲ့နှဆိုင်နဲ့တယောစင်တွေကိုခေါ်ဆိုတာဖြစ်ပါတယ်ယောက်ျားလေးအချင်းချင်းကြိုက်တာမိန်းကလေးအချင်းချင်းချစ်ကြတာဒီလိုလူသားမျိုးလေးတွေကိုတော့ LGBTQ လို့သတ်မှတ်ထားပါတယ်အရာရာမျက်စိပွင့်နားပွင့်လာတဲ့ဒီနေ့ခင်မျိုးမှာတော့ဒီလို LGBTQ လေးတွေကိုအထင်မြင်သိတာခွဲခြားဆက်ဆံတာကျမပြေဘူးလို့ယူဆကြရတဲ့သူတွေရှိနေသေးတဲ့အတွက်လိင်တူချင်းပဲကြိုက်တတ်ပါတယ်လို့ဖွင့်ရဝန်ခံမှုကိုမဝတ်မယဲဖြစ်တတ်ကြပါတယ်။ဒါမှမဟုတ်လေကျမတို့မြန်မာနိုင်ငံက salary ထဲမှာဆိုရင်တော့လိင်တူချင်းပဲချစ်တတ်ပါတယ်လို့ပုံမွေလေးလေးဝန်ခံထားတဲ့ salary လည်းရှိကြပါတယ်။အဲ့တော့သူတို့တွေကဘယ်သူတွေဖြစ်မလဲဆိုတာကိုကျမတို့ကြည့်လိုက်ကြရအောင်ပါနော်။မျိုးကိုကိုဆန်းမကြာသေးခင်တုန်းကမှ Miss Universe မြန်မာပြိုင်ပွဲကြီးမှာဝင်ရောက်ရှင်ပြိုင်ခဲ့တဲ့ LGBT လေးကတော့မျိုးကိုကိုဆန်းဖြစ်ပါတယ်။ကမ္ဘာအဆင့်မီ Miss Universe လို့ organization ကတော့မှလူသားချင်းလုံးဝခွဲခြားခြင်းမရှိပေ။လူလက်စွာ LGBTQ တွေကိုဝင်ရောက်ရှင်ပြိုင်ခွင့်ပေးထားတာဖြစ်ပါတယ်။ Donald Trump ပိုင်ဆိုင်တဲ့ Miss Universe organization ကြီးကိုထိုင်းလိန်ပြောင်းအမျိုးသမီးတအုပ်ကဝယ်ယူလိုက်ပြီးဖြစ်တဲ့အတွက်ကြောင့်မို့နောက်နှစ်မှာလိန်ပြောင်းအမျိုးသမီးတွေအတွက်အခွင့်အရေးပိုများတာမို့လို့နောက်နှစ်မှာမျိုးကုတ်ကိုဆန်းထပ်ပြိုင်ဖို့မျှော်လင့်မိပါတယ်။အောက်ကမင်းမနိုင်ငံခြားမင်းသားတွေလိုရုပ်ဖြောင်ဖြောင်အလားတောင်းတောင်းနဲ့ဆုံးဖိုင်းတဲ့မင်းသားအုတ်ကမင်းမောင်ကလည်းလိန်တူချင်းပဲစိတ်ဝင်စားတတ်ပါတယ်လို့ဝန်ခံပြောကြားထားပါတယ်။အုတ်ကမင်းမောင်ဟာနိုင်ငံခြားကဘလားတောင်းတောင်းနဲ့ချစ်သူကိုလည်း official ပဲချပြခဲ့ရပါ။အုတ်ကမင်းမောင်ကတော့ LGBTQ ချစ်သူတွေကြားမှာစံထားအကျရတဲ့အနုပညာရှင်တစ်ယောက်လည်းဖြစ်ပါတယ်။ GK နဲ့ဆွေစင်ထက်တေးသက်ရှင် GK နဲ့ Miss Universe မြန်မာဆွေစင်ထက်တို့ကတော့မကြာသေးခင်တုန်းကမှပြည့်စဲသွားကြတဲ့ LGBTQ ချစ်သူနှစ်ဦးဖြစ်ပါတယ်။သူတို့နှစ်ဦးဟာ lesbian ချစ်သူတွေချာမှာရေပန်းစားခဲ့ပြီးတော့အရင်လဲရိုးခဲ့ကြပါတယ်။သူတို့နှစ်ဦးရဲ့လမ်းခွဲလိုက်တဲ့သတင်းလေးကတော့ကျွန်တော်မြန်မာနိုင်ငံက LGBTQ လေးတွေအတွက်ဝန်းနေစရာသတင်းလေးဖြစ်ခဲ့ရပါတယ်။ပရိသတ်တို့ရေယောက်ျားလေးချင်းပဲချစ်ချစ်မိန်းကလေးချင်းပဲချစ်ချစ်ချစ်ချင်းမြတ်တာဆိုတာဟာအင်းမြပြီးတော့ပြုစင်ပါတယ်။ဖြစ်ရောဖြစ်စင်မဟုတ်ဖယ်နဲ့တီးခြားခွဲထွက်နေခြင်းဟာလူသားမဆန်တာမဟုတ်လို့ချစ်မရဲ့နှလုံးသားဟာလည်းအပြစ်မရှိပါဘူးရှင်။ LGBTQ လေးတွေဟာလည်းလူသားတွေပဲမဟုတ်လို့လူသားတွေရတဲ့နဲ့လွတ်လပ်စွာချစ်နိုင်ကြဖို့အခွင့်အရေးရှိရလို့ပြောကြရင်းနဲ့ဗီဒီယိုလေးကိုအဆုံးသတ်လိုက်ပါရစေ။အဆုံးထိလိုက်ပါကြည့်ရှုပေးလို့လည်းအားလုံးကျေးဇူးတင်ပါတယ်နော်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်ရှင်။